Okay အဲ့တော့ဆရာခုဒီ 2S model 3ခုမှာပေါ့နော်ဆရာတို့ bus effort ရှိမယ် integrated survey လို့ခေါ်တဲ့ insert ရှိမယ် differentiated survey လို့ခေါ်တဲ့ dissert ရှိမယ်เนาะဒီ model 3ဆရာရှေ့မှာပြောပြလာတယ်အခုဆရာအနေနဲ့ဘာလို့ပြမလဲဆိုလို့ရှင်ဆရာ insert เนาะ integrated ဒီ survey လို့ခေါ်တဲ့ဒီ insert 2S model ကိုဆရာ configuration လုပ်ပုံလုပ်ပြီးဒီမှာသင်ပေးမယ်เนาะတခုတော့ရှိတယ်ဆရာတို့တကယ်တမ်း real မှာဆရာတို့သုံးရမှာက dissert လို့ခေါ်တဲ့ differentiated survey GOS model ကိုအဓိကသုံးရမှာเนาะဆရာတို့က dissert ကိုပဲ focus လုပ်ပြီးသွားမှာဖြစ်ပါတယ်เนาะအဲ့တော့ insert integrated survey ဆိုရင်သူကဘာလုပ်ရမလဲဆိုတော့ RSVP protocol သုံးရမယ်เนาะ RSVP protocol ကိုသုံးပြီးတော့ကိုလိုအပ်တဲ့ bandwidth ကိုเนาะကိုသွားမဲ့ application traffic တွေပေါ့เนาะကိုသုံးပြုမဲ့ bandwidth ကိုဒါ RSVP protocol နဲ့အသုံးပြုပြီးတော့ဆိုတော့ဖယ်ချန်ခိုင်းမယ်ဖယ်ချန်ပြီးတော့အဲ့ဒီကိုဖယ်ချန်ထားတဲ့ bandwidth ပေါ်မှာတက်ဆိုင်ရာကိုရဲ့ substitute application traffic ကိုပေးသွားမယ်เนาะ okay ကောင်းပြီဒါဆိုရင်ဆရာအခုဒီမှာလောက်ပြမဲ့ lab မှာဆရာ router 3လုံးသုံးထားတယ် router 1 router 2 router 3ပေါ့เนาะ router 3လုံးရှိတယ်အဲ့ဒီမှာဆရာအနေနဲ့ကဘာလုပ်မလဲဆိုတော့เนาะလား router 1ကနေပြီးတော့เนาะသူက10နဲ့ client လေးနဲ့ပေါ့เนาะ10နဲ့ client ကိုသုံးပြီးတော့ router 3C မှာရှိတဲ့10နဲ့ service ကိုလမ်းသုံးမယ်เนาะ10နဲ့ service ကိုသုံးမယ်ပေါ့ okay အဲ့လိုမျိုးလှမ်းပြီးတော့အသုံးပြုတဲ့အခါမှာဒီ10နဲ့ပတ်သက်တဲ့ traffic အတွက်เนาะ10နဲ့ဒီ TCP port number 23ဖြစ်ပါတယ်ဒီ10နဲ့ပတ်သက်တဲ့ traffic လေးအတွက်ကို bandwidth ကိုဘယ်လောက်ပဲပေးသုံးလဲဆိုရင်ဒီ10နဲ့အတွက်ဒါ example အနေနဲ့ဆရာတို့ပြရနော်ဟာလား bandwidth ကိုဘယ်လောက်ပဲသုံးလဲဆိုရင်10နဲ့ traffic အတွက်64 kilobit per second ဒါလင်းအသုံးပြုစေချင်တယ်နော်ဒီ substitute application ကတော့10နဲ့ပေါ့နော်ဒီ10နဲ့ traffic အတွက်ဆရာတို့က64 kilobit per second ပဲဆရာပေးသုံးချင်တယ်ဒါဆိုဆရာဘယ်လို configuration ချမလဲကြည့်အောင်နော် okay အဲ့ဆရာတို့ခုသုံးရမှာဒါ insert GOS model ကိုသုံးသွားတာနော်ဒီ insert GOS model မှာဆရာတို့အသုံးပြုမဲ့ protocol ဘာလို့တွေ့မလဲဆိုရင် RSVP လို့ခေါ်တဲ့ resource reservation protocol ကိုအသုံးပြုတာတွေ့ရပါလိမ့်မယ်။ကောင်းပြီ let's start စအောင်နော်အဲ့တော့ဆရာတို့ခုဒီမှာ GNet 3မှာဆရာတို့ router 3လုံးရှိတယ်။ဒီ router 3လုံးကိုဆရာတို့ကနော် RSVP protocol ကနော်လား IGB ပေါ်နေပဲမှီပြီးတော့လောက်အောင်မှာဆိုတော့အဲ့တော့ဆရာဒီ router 3လုံးကိုဆရာဘာလုပ်ထားလဲဆိုလို့ရှိရင်နော်ဆရာ INIS routing protocol သုံးပြီးတော့ဆရာ route ထားပါတယ်เนาะဒီ router 3လုံးလုံးเนาะအဲ့တော့ခုဆရာဘာလုပ်မလဲဆိုလို့ရှင်ဆရာတို့အခု ISVP router တိုင်းမှာ ISVP เนาะဒီ resource reservation protocol လို့ခေါ်တဲ့ ISVP ကိုဆရာတို့ enable လုပ်မယ်เนาะ router တိုင်းရဲ့ interface မှာ ISVP ကိုဆရာတို့ enable လုပ်ပေးမယ် okay enable လုပ်မယ်ဆိုတော့ဆရာအနေနဲ့ router 1ကိုဆရာအရင်စသွားမယ်ISVP enable လုပ်မယ်ဆိုရင် interface ထဲကိုသွားမယ် interface ထဲကိုရောက်ပြီဆိုရင်ဆရာတို့ကအရင်ဆုံး ISVP enable လုပ်ဖို့အတွက် IP RSVP ဆိုပြီးဆရာတို့ကเนาะဒီ command နဲ့ဆရာတို့ enable လုပ်လို့ရပါတယ်လုပ်တဲ့အခါမှာဆရာတို့ကဘာသတ်မှတ်ပေးရလဲဆိုရင်ဆရာတို့ ISVP protocol ပေါ့เนาะဒီဆရာတို့ခုဒီဖွင့်လိုက်တဲ့ဆိုတော့ RSVP domain ပေါ့ RSVP domain ဆိုတော့အခု router 1 router 2 router 3ပေါ့ဒီ router 3လုံးမှာဆိုတော့ RSVP protocol ကို live ဖွင့်ပေးရမှာပေါ့နော်router တိုင်းရဲ့ interface မှာဖွင့်ပေးမယ်ဆိုတော့ဒါကိုဆိုတော့ RSVP domain ဆိုပြီးခေါ်လိုက်တာဒီ domain တစ်ခုလုံးမှာဆိုတော့ RSVP protocol အတွက်ကိုဘယ်လောက် bandwidth သုံးစွဲစေချင်တာလဲเนาะအဲ့တော့အဲ့သုံးစွဲစေချင်တဲ့ bandwidth ပမာဏကိုဆိုတော့သတ်မှတ်မယ်သတ်မှတ်တယ်ဆိုတော့ဆရာဒီမှာပြထားတဲ့ပုံမှာဆရာဒီမှာဖယ်ချန်ထားတာဒီ topology တစ်ခုလုံးအတွက်ကို ISVP ဒီဆရာတို့ network link ရဲ့ bandwidth 5% ကိုဒါလင်းသုံးပါလို့ပဲပြောရတာဖြစ်ပါတယ်ဒါဆို ISVP ပေါ်မှာမသွားတဲ့တခြားသော traffic တွေကတော့เนาะလာဟို link ရဲ့ကျန်တဲ့เนาะဆရာတို့100%မှာဟလာ95เนาะ5%က ISVP ဆိုတော့95%ကတော့ကျန်တဲ့တခြားသော traffic တွေအတွက်ဖြစ်မှာပေါ့เนาะအခု ISVP ကတော့လုံးဝဘယ်လောက်%ကိုသူယူထားလဲဆိုရင်5%เนาะ link ရဲ့5% okay ကိုသတ်မှတ်ချင်တော့သတ်မှတ်လို့ရပါတယ်အကယ်တခုရှိတာဆရာတို့က IP ISVP bandwidth မှာဆရာတို့ကသတ်မှတ်ထားခြင်းမရှိဘူးဆိုရင်
therefore ISVP protocol ဒီ link ရဲ့ 75% ကိုသုံးစွဲမှာဖြစ်ပါတယ်เนาะကိုယ့်ရဲ့ network interface bandwidth ရဲ့85%ကို ISVP က reserve ပေါ့เนาะဖယ်ချမ်းမှာဖြစ်ပါတယ်ကောင်းပါပြီဒါဆိုရင်ခုဆရာအနေနဲ့ router 1မှာဆရာကတော့ဘယ်လောက်ပဲပေးသုံးလဲဆိုရင် IP ISVP bandwidth 5% 5% ဆိုတော့ဆရာရဲ့ interface က gigabit ဖြစ်ပါတယ်เนาะ gigabit interface okay gigabit interface ဆိုတော့ 5% ဒီကြည့်အောင်ဘယ်လောက်သုံးလဲပေါ့ megabyte နဲ့ဆရာကြည့်လိုက်မယ်လေ1000 mega เนาะလား0 5% 5% where okay ဆရာ calculator ချင်းလိုက်เนาะ5% okay 5% ဆိုတော့ဆရာကဘယ်လောက်ပေးလိုက်လဲဆိုတော့50 megabit per second သုံးစွဲခွင့်ပေးလိုက်တာ50 megabit per second เนาะအဲ့တော့ 1G မှာဘယ်လောက်ပေးလိုက်လဲဆိုရင်50 megabit per second เนาะဒါဆရာတို့ဖယ်ချန်ပေးလိုက်တာISVP protocol ဒီဒါဆိုရင်ဒီ ISVP protocol ဒီ topology တစ်ခုလုံးမှာသူသုံးပြုဖို့အတွက်ဖယ်ချန်ထားတဲ့ bandwidth ဒီ50 megabit per second ရှိတယ်လို့နားလည်ရမယ်เนาะ ISVP protocol အသုံးပြုဖို့ရန်အတွက်ဖယ်ချန်လိုက်တဲ့ bandwidth ဖြစ်ပါတယ်เนาะအဲ့ဒီအထဲမှာကိုအဲ့ဒီ ISVP protocol အခုဖယ်ချန်ထားတဲ့เนาะဒီ bandwidth ထဲမှာเนาะကိုယ့်ရဲ့သက်ဆိုင်ရာ application traffic တွေကိုဘယ်လောက် bandwidth နဲ့ပေးသွားမယ်ဆိုတော့ဆရာတို့ထပ်ပြီးတော့သတ်မှတ်မှာဖြစ်ပါတယ်เนาะအဲ့ခါကျရင် ISVP ဒီသူရထားတဲ့ဒီ 5% ပမာဏတွေကနေပြီးတော့ဆရာတို့သတ်မှတ်လိုက်တဲ့ application traffic တွေကိုเนาะအဲ့ traffic တွေအဲ့ဒီ traffic တွေရဲ့ bandwidth ကအဲ့ဒီ 5% ရဲ့အောက်မှာပဲเนาะဟာလားသူတို့ကအဲ့အထက်ကိုပေါ့เนาะ application ဆရာတို့သတ်မှတ်လိုက်တဲ့ application တွေကများလာတယ်ဆိုလဲအဲ့ဒီเนาะသူ total သတ်မှတ်ထားတဲ့သူ့ကိုပေးထားတဲ့ဒီ ISVP ကိုပေးထားတဲ့ bandwidth 5% ရာခိုင်နှုန်းထက်ကိုသူတို့ကကြော်သုံးလို့မရပါဘူးเนาะကောင်းပါပြီဒီလိုဆိုရင်အခုဆရာအနေနဲ့ router 1ရဲ့ interface မှာ ISVP ကို enable လုပ်ပေးလိုက်ပါပြီဒါဆိုရင်ဆရာအနေနဲ့ show IP RSVP interface gigabit 0/0 နဲ့ဆရာကြည့်ကြည့်အောင် okay 050 megabit per second ဒီမှာဖယ်ချန်လိုက်ပါပြီเนาะ ISVP အတွက်ကောင်းပြီဒါဆိုဆရာတို့ router 1မှာပြီးပြီဆိုတော့ router 2တို့3တို့မှာလည်းအဲ့တိုင်းလိုက်ပြီးတော့ဆရာတို့ enable လုပ်ပေးမယ်เนาะokay အဲ့တော့ router 2မှာလည်း ISVP เนาะ domain เนาะဒီ Celtic topology တစ်ခုလုံးမှာဆိုတော့ 5% ချမ်းမှာဆိုတော့အဲ့တော့ ISVP အတွက် bandwidth 5% ကိုသုံးစွဲခွင့်เนาะလာပြုမယ် research လုပ်ပေးလိုက်เนาะဖယ်ချန်ပေးလိုက်တယ် okay router 2အတွက်လည်း research လုပ်ပြီးသွားပြီဆိုတော့ router 3ကိုထပ်သွားမယ် okay router 3 INTG 0/0 IP RSVP bandwidth 5% 5ဒါဆိုရင်ခုဆရာ router တိုင်းမှာ ISVP protocol တွေ enable လုပ်ပြီးသွားပြီ okay ဆရာတို့လုပ်ချင်တဲ့ကိစ္စတစ်ခုတော့ပြီးပြီဒီ topology တစ်ခုလုံးမှာ ISVP အတွက်ကိုသူတို့ interface တိုင်း bandwidth ရဲ့ 5% ကိုဒါလေးသုံးစွဲခွင့်ပဲပြုထားပါတယ် ISVP အတွက် 5% bandwidth ကို research လုပ်လိုက်ပါပြီဒါဆိုဆရာတို့ခုဘာလုပ်မလဲဆိုတော့ဆရာတို့10နဲ့ခုနဆရာတို့ကဘာလုပ်မလဲဆိုတော့10နဲ့ traffic လေးကိုဆရာတို့က bandwidth ဘယ်လောက်နဲ့ပဲပေးသွားခြင်းလဲဆိုတော့ဒီ router 1ကနေပြီးတော့ router 2 0 10နဲ့ accept လုပ်တဲ့အခါမှာ bandwidth ကို64 kilobit per second ပဲဆိုတော့ပေးသုံးခြင်းတယ်ဒါဆိုရင်ဒီ64 kilobit per second ဒီဘယ်တွေကနေယူသုံးမှာလဲဆိုရင်ဆရာတို့ခုနကသတ်မှတ်ထားတဲ့ bandwidth ရဲ့ 5% နေကနေပြီးတော့ ISVP ရဲ့ bandwidth 5% နေကနေပြီးတော့ပေးမှာဖြစ်ပါတယ်ဒီ64 kilobit per second ဘယ်သူအတွက်ချပေးလဲဆိုတော့10နဲ့အတွက်ချပေးလိုက်တာပေါ့နော်အဲ့တော့တခုရှိတာ10နဲ့ traffic ကသုံးနေပြီဆိုရင်တော့ဒီ 5% နဲ့မှာ64 kilobit per second လျှော့သွားလိမ့်မယ်နော်ဟုတ်လား
ဒါဆိုရင်ဆရာတို့ကတခြားသော application traffic တွေရှိတယ်ဆိုတော့တခြားသော application traffic တွေနော်ဟုတ်လားထပ်သတ်မှတ်ပေါ့သတ်မှတ်တဲ့ခါကျရင်အဲ့သတ်မှတ်တဲ့ bandwidth ပုံမူတည်တော့ဖြည်းဖြည်းဖြည်းချင်းဒီထဲကနေသုံးဆွဲလိုက်မယ်နော်အဲ့လိုသုံးဆွဲနေတဲ့အချိန်မှာတော့ bandwidth ကတခြားပေါ့နော် bandwidth အောက်မှာသုံးဆွဲနေတဲ့အခါမှာနော်တဖြည်းဖြည်းနဲ့ဒီ 5% နေရောကျလာလိမ့်မယ်နောက်ဆုံး 5% ပမာဏပြည့်နေပြီတခြား traffic တွေသုံးမယ်ဆိုရင်တော့အဲ့ traffic တွေရဲ့ packet တွေအားလုံးက drop ဖြစ်မှာသိကြပါတယ်နော်ကောင်းပါပြီဒီလိုဆိုရင်ဒါခုဘာလုပ်မလဲဆိုတော့ router 1မှာနော်အခုဆရာတို့ bandwidth ဘယ်လောက်သုံးလဲဆိုတော့10နဲ့အတွက်64 kilobit per second လို့ပြောတယ်ကောင်းပြီအဲ့တော့ဆရာတို့ဘယ်လိုမျိုး configure ချမလဲကြည့်အောင်အဲ့ command က ip rsvp send ရ center host okay အဲ့ center host ရဲ့နောက်မှာဆရာတို့ဗာထည့်ပြီလဲဆိုတော့သွားမယ် destination address okay အဲ့ 10net server ရဲ့ IP ကဆရာတို့က 10.006 ဖြစ်ပါတယ်နော် 10.006 ဒီ hot interface မှာပေးထားတဲ့ IP ပါ router 3ရဲ့ gigabit 0/0 မှာပေးထားတဲ့ IP က 10.006 ဖြစ်ပါတယ် okay ဒါဆိုရင်သူတောင်းတာ destination ပဲလားဆိုတော့ destination မဟုတ် source လည်းထပ်တောင်းမှာအဲ့ဆို source လည်းပြမယ် source ကတော့မိမိရဲ့ IP ဖြစ်ပါတယ် 10.001 မှာနော်မိမိ interface ရဲ့ IP အဲ့တော့ဆရာအနေနဲ့ topology မှာ hot interface မှာပေးထားတဲ့ IP က 10.001 ဖြစ်ပါတယ်အမေအဲ့ဆိုဆရာတို့ဘာဆက်လုပ်အောင်လဲစကြည့်အောင် question mark ခံနိုင်မယ်အဲ့ဆရာတို့ IP protocol number လားဒါမှမဟုတ် TCP လား UDP လားမင်းနေပြီဆရာတို့ 10 ဆိုတော့ TCP ပေါ့ okay TCP destination port ဘယ်ကိုသွားမှာလဲဆိုတော့23ဒါဆိုရင်10နဲ့ client ရဲ့ support ကဖြစ်ချင်တာဖြစ်မယ်အဲ့တော့ဆရာပုံစံပြောလို့မရလို့0 means any port number ပါကောင်းပြီအဲ့တော့ဆရာတို့ဘယ်လောက်ပေးတော့မှာလဲ64 kilobit per second bandwidth limit ပေးတော့မှာဖြစ်ပါတယ်အဲ့တော့နောက်မှာထပ်ပြီးတော့သူဘာထပ်တောင်းရလဲဆိုတော့သူ breadth size ကိုသူထပ်ထည့်ခိုင်းတယ်အဲ့တော့ breadth size ကဘာလို့ဆိုလိုတာလဲဆိုတော့နော်ဆရာတို့ bandwidth ရဲ့ပမာဏဆရာသတ်မှတ်ထားတဲ့ bandwidth ပမာဏကသူ့ကို64 kilobit per second ဆရာတို့သတ်မှတ်ထားတယ်ဒါဆိုရင်သူ့ရဲ့ bandwidth ဒီတကယ်ရနေတာကဒီကနေဒီထိကဘယ်လောက်ရလဲဆိုတော့သူ့ရဲ့ limit ကဒါ64 kilobit per second ပေါ့နော်ဒါမျိုးအဲ့တော့အကယ်၍များဒီ64 kilobit per second ထက်ကျော်လွန်လာခဲ့တဲ့ bandwidth မျိုးကိုဆရာတို့ကဒါ breadth size လို့ခေါ်တယ်အဲ့ breadth size ကဘယ်လောက်ထပ်ထည့်ပြီးဆရာထပ်ထည့်ပြီးသတ်မှတ်ပေးမလဲဆိုတော့သူကျော်လို့ရလဲနော်လားကျော်လွန်လို့ရလို့ရှိရင်လည်းအလုံးစုံကျော်လွန်လာခဲ့ဘယ်လောက်ထပ်သတ်မှတ်ပေးလိုက်မလဲဆိုတော့သူ့ရဲ့တဝက်ပေါ့ဒီ64 kilobit per second ရဲ့တဝက်စာလောက်ဆရာသတ်မှတ်ပေးလိုက်မယ်အဲ့တော့ breadth size ကဘယ်လောက်တိုးလို့ရှိရင်နော်ထပ်တိုးလာလို့ရှိရင်ဒီ breadth size လေးကဘယ်လောက်တိုးလို့ရမလဲဆိုတော့32 kilobit per second okay ဒါဆိုရင်တကယ်သွားနိုင်မဲ့ bandwidth က64 kilobit per second အကယ်၍လိုအပ်လို့ bandwidth ကိုထပ်တိုးပြီးတော့ယူရမယ်ထပ်ချဲ့ပြီးယူရမယ်ဆိုလို့ရှိရင်32ထပ်သူပို့ပြီးတော့သုံးဆွဲလို့မရပါဘူးเนาะ okay ဒါ breadth size ပါအကယ်ဒါဆိုရင်ကျန်တဲ့ဟာတွေကဘာဖြစ်မလဲဆိုရင် loss ဖြစ်မှာပါเนาะ packet loss ဖြစ်လိမ့်မယ်ကောင်းပါပြီအဲ့တော့ဒါဆိုရင်ဆရာတို့ breadth size ကိုဆရာထပ်ပြီးတော့เนาะဆရာတို့ bandwidth ရဲ့တဝက်စာလောက်တော့ဆရာသတ်မှတ်ပေးလိုက်မယ်เนาะ okay ဒါဆိုရင် breadth size ကဆရာဘယ်လောက်သုံးမလဲဆိုတော့32 okay ဒါဆိုဆရာအနာခေါ်လိုက်တော့မယ်ဒါဆိုရင်ခုချိန်မှာဆရာတို့ router ကနေဘာပို့နေပြီလဲဆိုတော့ ISPP ပတ်မှတ်စိတ်ကိုပို့နေပြီဆရာ warshed ဖန်တာနောက်ကျသွားတယ်အဲ့တော့အချိန်ခဏစောက်ပေးပါ ISPP ပတ်မှတ်စိတ်เนาะသူရဲ့ interval ရှိတယ်အဲ့ interval ပြည့်တဲ့เนาะလာရောက်တဲ့အခါကျရင်ပတ်မှတ်စိတ်ကိုပုံမှန်ပို့နေပါလိမ့်မယ်အဲ့ဆရာခဏကြာရင် ISPP ပတ်မှတ်စိတ်ပို့တာကိုတွေ့ရပါပြီအပို့မှာက router 1ကနေပြီးတော့ router 3C ကိုပို့မှာเนาะပတ်မှတ်စိတ်okay အဲ့တော့ဒီ command ရလိုက်တာနဲ့ဒါ path message ကိုလမ်းပို့နေပါပြီခဏစောင့်ပေးပါ okay ဆရာတို့ခုဒီမှာ ISPP path message ပို့တော့မြင်နေရပါပြီ 10.001 ကနေ 10.06 ကိုပို့နေတာပါ ISPP ရဲ့ဒါ path message ပါ okay ISPP path message message တိုင်းမှာ path ပါကောင်းပြီ path message ပို့နေပြီဆိုတော့ဒါဆိုရင်
ISVP enable လုပ်ထားတယ် router 3ကလည်းဒီ path message ကိုသူရနေပြီပေါ့နော်ရနေပြီဆိုတော့ sound အနေနဲ့ဘာလုပ်တော့မလဲဆိုလို့ရှိရင် router 3ကနေပြီးတော့ router 1 စီကိုဟုတ်လားသူတောင်းဆိုလိုက်တဲ့64 kilobit per second ကိုဖယ်ချန်ပေးမယ်ဆိုတဲ့ resource message ကို router 3ကနေပြီး router 1 စီကိုပြန်ပြီးတော့ပို့ပေးရမှာဖြစ်ပါတယ်เนาะ okay အဲ့ဒီအတွက် zero ရိုက်ရမယ့် comment ရှိပါတယ်အဲ့ zero မရိုက်ခင်အခု zero ဘာအရင်ဆုံးပါကြည့်မယ်ဆို show IP ISVP center နဲ့တစ်ချက်ကြည့်ကြည့်အောင်เนาะ okay အဲ့ router တစ်လုံးချင်းမှလိုက်ကြည့်ကြည့်မယ်ဘာထူးခြားနေလဲလို့ okay center နဲ့ကြည့်လိုက်မယ်ဆိုလို့ရှိရင် .006 ကိုเนาะ1ကနေပြီးတော့ဒီမှာ zero လိုအပ်တဲ့ bandwidth 64 kilobit per second ကိုဖယ်ချန်ခိုင်းထားပါတယ် TCP 23 port အတွက်အဲ့တော့ဒါဆို router 1ကအဲ့လိုပို့လိုက်တာနဲ့ router 2ကလည်းနားလည်ပါပါဘာလို့လဲ router 2မှာ ISVP enable လုပ်ထားတာဘူးဒါကြောင့် zero ဒီ ISF QoS model ကိုသုံးတဲ့အခါမှာလေ router တစ်လုံးကများပါเนาะ ISVP မထောက်ပံ့အောင်ဆိုရင်တွားပြီး zero ချိတ်လို့မရတော့အဲ့တော့တောက်လျှောက်က ISVP က enable လုပ်ထားတာเนาะအဲ့တော့ကောင်းပြီဒီမှာထပ်ကြည့်ကြည့်အောင် show IP RSVP center okay အဲ့ဒါဆိုရင် router 2ကလည်းတည်နေပြီ .006 .1 okay but message ပို့ရဲအတွက်ကြောင့်เนาะ64 kilobit per second အဲ့ဒါဆို router 3 ထိရောက်တယ်အဲ့ဒါ router 3မှာလည်းကြည့်လို့ရပါတယ် show IP RSVP center okay ဒီမှာဒါဆိုရင် router 3ကနေပြီးတော့သူလိုချင်တဲ့ bandwidth ကိုဘာလုပ်တော့မလဲဆိုတော့ဖယ်ချန်ပေးဖို့အတွက် resource message ကိုပြန်ပို့တော့မယ်အပို့တဲ့အခါမှာသုံးတဲ့ command ကိုတော့ဆရာတို့က IP ISVP reservation IP RSVP reservation okay အဲ့တော့ reserve လုပ်ပြီး host မှာ destination ကဒီနေရာမှာဆရာတို့ router 3အနေနဲ့ကဘယ်လိုပြန်ကြည့်ရမလဲဆိုတော့သူကိုယ်တိုင် destination ဘာကြောင့်လဲဆိုတော့ဟို source ကဘာတူလဲဆိုရင် router 1ဒီ client ဖြစ်တယ်အဲ့တော့ source ဒီအမြဲတမ်း client ပဲအဲ့ destination ကတော့ဒါ router 3က tenant server ဖွင့်ထားတဲ့အတွက်ကြောင့်မို့သူက server okay ဒါဆိုရင် IP ISVP host okay အဲ့တော့ destination ကဘာတူလဲဆိုရင်သူ့ကိုယ်သူကိုပြန်ထည့်ရမယ်တန်းတော့006ဘသူကလာမှာလဲ 10.001 ကနေလာမှာ okay အဲ့တော့ဒါအော်ဒီမှာ zero ဒါဆို source ဒီမှာ source ကိုထည့်ခိုင်းတယ်เนาะဒါကြောင့် 10.001 okay 10.001 ကနေပြီးဘူးစီလာမှာလဲမိမိရဲ့ router 3C ကိုလာမယ် 10.06 အဲ့တော့ဒါဆိုရင်အဲ့မှာ protocol မျိုးစားက TCP ဖြစ်တယ် TCP port ဘယ်လောက်လဲ23 destination port เนาะအဲ့တော့ 10.06 ရဲ့ဘယ်ကိုလာမှာလဲ port number 23ကိုလာမှာအဲ့တော့ဒီ so IP ရဲ့ so port ကဘယ်လောက်ဖြစ်မလဲစက်ပုံတွေပြောလို့မရအောင်ဒီတဲ့အတွက်ကြောင့်မို့0ပဲဆရာတို့ထည့်ပါတယ် okay အဲ့တော့အမှဆရာတို့က single reservation တို့ share reservation တို့เนาะဒါမျိုးတွေဆရာတို့ထပ်သတ်မှတ်လို့ရတယ်အဲ့တော့ဆရာတို့ကဒါ single ဒီဆရာတို့ရဲ့ဒီ64 kilobit per second ဒီ10နဲ့ service တစ်ခုတည်းအတွက်ကိုဒါလေးပေးတော့မှာဖြစ်လို့ဆရာတို့ FF ဆိုတဲ့ comment ထည့်ရမယ်ပြီးပြီဆိုလို့ရှိရင်ဆရာတို့ကအမှ load ရယ် rave ရယ်ရှိတယ်အဲ့တော့ load ကကြတော့ bandwidth ကတော့အဆင်ပြေမယ် bandwidth တက် guarantee ရှိတယ်ဒါပေမဲ့ delay မှာကြတော့ load က guarantee မရှိဘူးဒါကြောင့်မို့ဆရာတို့ rate ကကြတော့ bandwidth အတွက်ကော delay အတွက်ကောနှစ်ခုလုံးအတွက်ကို guarantee ရှိလို့ဆရာတို့တကယ်သုံးရမှာတော့ဒါ rave ကိုသုံးတာအကောင်းဆုံးပါပဲเนาะ okay ဒါဆိုရင်ဘယ်လောက် resource လောက်ခိုင်းမှာလဲ64 kilobit per second ဖြစ်ပါတယ်အဲ့တော့ breadth size ကတော့32ထားပေးလိုက်ပါတယ် okay ပြီးရင် enter ခေါ်လိုက်ပါပြီဒါဆိုရင်ဘာပို့ပြီလဲဆိုတော့ RSVP ကနေပြီးတော့ resource message ပို့တာကို router 1နဲ့ရပါပြီဝါရှက်ထဲမှာဆရာတို့ကြည့်လို့ရပါတယ် per message ပို့တာရယ် reverse message ပို့တာဒီမှာ reverse message ဒါဆိုရင် reverse message ပို့လိုက်တာကိုဒီမှာရနေတာပါเนาะပို့တာဘယ်သူကပို့မှာလဲဆိုလို့ရှိရင်ဆရာတော့ဒီဘက်ချမ်းမှာเนาะ capture panel လို့ 10.002 ကပို့တယ်တကယ်တော့ router 3ရဲ့ 10.006 ကနေပြီးတော့ router 1ရဲ့ 10.001 စီကိုပို့လိုက်တာဖြစ်ပါတယ် okay ISVP ဒါ resource message ဖြစ်ပါတယ်အဲ့ဒါဆိုရင်ဆရာတို့ router တစ်လုံးချင်းစီမှာကြည့်ကြည့်အောင်လေ show IP RSVP reservation okay resource လို့တဲ့ bandwidth ဒီဘယ်လောက်ဖယ်ချန်လိုက်ပြီလဲ64 kilobit per second ဖယ်ချန်လိုက်ပါပြီဒါဆို router 2မှာလည်းဒါ confine လုပ်သွားပြီပေါ့နော် show IP RSVP reservation okay reservation ဒီ64 kilobit per second confine ဖြစ်သွားပါပြီ router 1မှာလည်းဒီတန်မှုတွေ့နေရပါပြီ show IP RSVP reservation okay
ဒါဆိုရင်ဆရာတို့ router 1ကနေပြီးတော့ router 3 စီကို 10net service သုံးမယ်ဆိုရင်အဲ့ 10net service အတွက်ရမယ့်အကျူရဲ့ bandwidth ဒီ64 kilobit per second ပဲဖြစ်ပါတယ်အဲ့ဒီ64 kilobit per second ဒီ RSVP မှာဖယ်ချင်တဲ့ interface bandwidth 5% ထဲကနေဒါလီဆွဲယူပြီးတော့သုံးစွဲမှာဖြစ်ပါတယ်အဲ့တော့ဒါဆရာတို့အခုတင်လိုက်တဲ့သင်ခန်းစာသည်ဒါဆရာ JOS model မှာရှိတဲ့ integrated service လို့ model ဖြစ်တဲ့ insert JOS model နဲ့ပတ်သက်ပြီးတော့ဒါဆရာเนาะလက်တွေ့လုပ်ပြခြင်းဖြစ်ပါတယ် okay အဲ့ဒါဆိုဆရာနားလည်မလို့ယူဆလိုက်မယ်